မနက်လာဝင်နေနေပေါ့အဲလွတ်မြောက်ပြီးတော့လွန်ကျန်းကျန်းသားကိုလည်းလွတ်မြောက်ပြီးတော့ဒီနေ့ရန်ကုန်ရောက်ရှိပြန်လည်းရောက်ရှိလာတဲ့ပုံမှာခံစားရတဲ့ခံစားမှုတွေကိုပြောပြပေးပါအောင်ခင်ဗျာခံစားမှုဆိုရင်တော့မျောလင်းဟာပြည်သားဖြစ်တဲ့အတွက်လေဘာမှမသိခံစားအောင်နားနာရရင်လည်းလွှဲရအောင်အဲလက်ရှိမီဒီယာတွေတိုးတက်တဲ့ဆိုတဲ့အပေါ်မှာရောအဲနိုင်ငံပြည်မျောလင်းမှုတွေပြုလုပ်နေပြီးပြောင်းလဲနေပြီဆိုတဲ့အပေါ်မှာရောအမဘယ်လိုမြင်ပါသလဲခင်ဗျာအဲဝန်တာလေးဘာဖြစ်လို့ဆိုတော့မီဒီယာခုနောက်ပိုင်းကြည့်ရတာဂျာနယ်မတော်သေးတာအပေါင်းလက္ခဏာဆောင်တဲ့အပေါ်မှာဘယ်လိုမြင်ပါသလဲခင်ဗျာအပေါင်းလက္ခဏာဆောင်တဲ့သူပြောတာကတော့နောက်ပြန်မသွားဘူးပြောတာလေငါ့ကိုလည်းမျောနေတယ်နောက်ပြန်မသွားဘူးပေါ့နော်အခုနာပြောတယ်ဘူးဆိုရင်ဘူးတွေဘူးတွေကိုအခုဘူးလုံးနေတယ်နောက်ဘူးဘူးတွေဘူးတွေဝင်တရားစီတရားစီနဲ့ပတ်သက်ပြီးတော့ဟောတယ်ငါအမြင်ရပါတယ်လက်ရှိလက်ရှိအခုနည်းနည်းခက်ခါနေအားသတိအားသတိလိုက်စားမှုတွေကိုပို့သွားနေတာနေတဲ့မှာပေါ့အဲဒီနိုင်ငံရေးနိုင်ငံတိုးတက်မှုမှာပေါ့ဒီလက်တွဲပေါ့ညီကိုမောင်နှမတွေအကုန်လုံးစုစုစည်းစည်းနဲ့အမေတော်စန်းစုစည်းနဲ့ပူးပေါင်းပြီးတော့နိုင်ငံတိုးတက်မှုတွေကိုဝိုင်းဝန်းလှုပ်ရှားခွင့်ရတဲ့အပေါ်မှာရောဘယ်လိုမျိုးခံစားပါလဲခင်ဗျာအခုမှထလာဆိုတော့ဘာမှတော့တိတ်မလုပ်ပါသေးဘူးဒါပေမဲ့သွားချင်တဲ့တက်ဆိုင်တလောက်ဘူးသားသားနေအဓိကတော့ငါ့မှာအခုစုတော့စစ်လျားတယ်ခုချက်ပါတရားကောင်းရင်ဘာမှမဖြစ်နိုင်ဘူးတော့ကိုယ်လည်းကိုင်းကိုင်းတရားကောင်းအောင်ကူစားပြီးတော့ပြန်ထိုင်တယ်။ကျွမ်းနဲ့အတူလက်တွဲတူလေဒူးသားဆုံးတရားအကောင်းဆုံးလို့ကျွမ်းလုံးလုံးပေါ့နော်။ဒီကကလူရေးပြန်နိုင်ငံရေးပဲဖြစ်တယ်နော်။အများအစုအတွက်ပြောကြတာ။အဲ့တော့ကျွမ်းအနေနဲ့အလုံးလုံးကိုတော့ရှိပါတယ်။ဒီစစ်တာတော့မပြောရဘူးနော်။ဒါပါပဲနော်။